သက်တွေအားလုံးပဲမင်္ဂလာပါရှင် Health is အစီအစဉ်အနေကြိုဆိုလိုက်ပါတယ်။ဒါအောင်ဒီတစ်ခေါက်မှာဆိုလို့ရှိရင်တော့ဆွေးနွေးသွားမယ့်အကြောင်းအရာကပတ်ဝန်းကျင်နဲ့ဆက်ဆက်တဲ့ကျန်းမာရေးအကြောင်းအရာပေါ့နော်။မွေးအန္တရာယ်ဖြစ်ပါတယ်။အဲ့တော့အခုလိုမျိုးရာသီဥတုအချိန်ကာရောက်လာတဲ့အခါမှာအလောင်းတို့ရာသီဥတုအေးတဲ့အတွက်ကြောင့်မလို့မွေးတွေထွက်လာရရှိမယ်။တချို့ကျတော့လည်းရေကြီးရေရှမ်းတဲ့အတွက်မွေးတွေမျောလာရမျိုးရှိတတ်တယ်ပေါ့နော်။ဆိုတော့ဒီကာလတည်မွေးအန္တရာယ်အတွက်ဂရုစိုက်တဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့အလောင်းတို့မွေးကိုက်မခံရအောင်နောက်ပြီးအကိုက်ခံရပြီးတဲ့အခါမှာမွေးမျိုးစားလိုက်ဘယ်လိုမျိုးတွေရှေးဥတုနာပြုစုနေလို့ရမလဲ။ပြီးတော့အယူဆအမှားဘာရှိမလဲဆိုတော့ဆွေးနွေးပြဖို့အတွက်အဆုံးနဲ့အသက်ရှူလမ်းကြောင်းဆိုင်ရာအထူးကုဆရာဝန်ကြီးဆရာဒေါက်တာတက်နေဦးကိုဖိတ်ခေါ်ပြီးတော့ဆွေးနွေးမှာဖြစ်ပါရရှင်။ဆရာမင်္ဂလာပါ။မင်္ဂလာပါလောင်ဝင်း။မင်္ဂလာပါဆရာ။ Hi Facebook ။ MTV4 ပြည်သက်ကြီးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ပါ။ဆရာအခုကဒီမွေနဲ့ပတ်သက်တဲ့အနေအရာလေဂရုစိုက်ရမယ့်အချိန်ရောက်လာပြီပေါ့နော်။ဟိုတာမတ်မိုးတွင်းဆိုလဲစိုက်ပျိုးရေးလုပ်တဲ့သူတွေနောက်ခြံနေပိုင်းနဲ့နေတဲ့သူတွေဒီလိုမျိုးလေးဖြစ်တတ်တယ်လို့မိုးရွာတဲ့ခါကျတော့ရေကြီးနဲ့မျောကိုပါလာတော့တာကြီးတွေ့ဘူးပါလေဆရာ။အဲ့တော့ဒီလိုမျိုးမွေအကိုက်ခံရတဲ့အခြေအနေနဲ့အကိုက်ခံရပြီးရဲ့နောက်ပေါ့နော်။တချို့ကပြောပြောတာကကျတော့မွေမျိုးစားကိုကြည့်ရတယ်တဲ့ဒီဖြည့်ဆည်းထိုးတဲ့အဲ့လိုလေပြောကြတယ်ဆရာ။ဒီအပိုင်းနဲ့လေဆရာဆွေးနွေးပေးပါ။ဟုတ်ကဲ့ပါ။အဲ့တော့ကျွန်တော်ပထမဆုံးတော့ဒီမနိုင်ငံမှာရှိတယ်ပေါ့နော်အမွေမျိုးစားလေးကိုအဓိကပြောပြချင်ပါတယ်အမွေမျိုးစားမှာဆိုလို့ရှင်အဓိကအစိတ်ပြင်းတဲ့မွေသုံးမွေအစိတ်ရှိတဲ့မွေပေါ့နော်အဲ့ဒါတွေကဘာလဲဆိုတော့ကျွန်တော်မွေဖွေးပေါ့ပြီးရင်မွေဟောက်ပေါ့ပြီးရင်နောက်တစ်ခုကတော့ငန်းတော်ကြားနဲ့သူနဲ့ဆက်ဆက်တဲ့သံငွင်းစုံမွေတွေပေါ့နော်ဒါမျိုးတွေရှိတယ်ကျွန်တော်ပြီးတော့ပင်နယ်ကမ်းခြေဒေသတွေမှာဆိုချင်းကြက်မွေပေါ့ဒီမွေတွေကတော့အစိတ်ပြင်းတဲ့မွေတွေဖြစ်ပါတယ်အဲ့လိုပဲအစိတ်မပြင်းတဲ့မွေတွေလည်းရှိတာပေါ့နော်ဟိုမှာပြောရရင်တော့ကျွန်တော်မျက်ချောတဲ့ရချောမွေတို့ခေါ်တာပေါ့နော်အဲ့ဒါမျိုးတွေဆိုအစိမ့်မရှိဘူးအဲပြီးရင်နောက်တစ်ခါဒီရေထဲမှာသွားတယ်ရေမွေပေါ့နော်အဲရေမွေဆိုလို့ရှိရင်လည်းအစိမ့်မရှိဘူးတချို့အကျုပ်ခုံးမွေတို့ပါတော့အဲ့ဒါမျိုးဆိုလို့ရှိရင်တော့အစိမ့်မရှိပေါ့နော်အဲ့ခါကျတော့အစိမ့်ရှိမရှိကိုတော့ကျွန်တော်ပြောလို့လဲဆိုတော့ဟိုမွေကိုကြည့်ပြီးတော့လည်းနည်းနည်းပါးပါးခွဲခြားလို့ရတယ်ပေါ့နော်အဲ့တော့ဘလို့ခွဲကြမလဲဆိုလို့ရှင်တော့အဲမွေရဲ့ဥကောင်းအရင်ကြည့်တာပေါ့ဥကောင်းအောင်ဆိုလို့ရှင်သုရိကံပုံသဏ္ဍာန်လေးရှိတယ်ပေါ့အဲ့ဒါဆိုလို့ရှင်ဒါအစိပ်ပြင်းတဲ့မွေဖြစ်ဖို့များတယ်အဲ့လိုမဟုတ်ဘဲဥကောင်းအောင် over shape ပေါ့အဲဒီဘဲဥပုံလေးလိုရှိတယ်ဆိုလို့ရှင်တော့ဒါအစိပ်မရှိတဲ့မွေဖြစ်ဖို့များတာပေါ့ပြီးရင်နောက်တစ်ခါမွေရဲ့မျက်လုံးကိုကြည့်တာပေါ့နော်မျက်လုံးကဆိုလို့ရှင်မျက်လုံးက over shape ပေါ့နော်ဘဲဥပုံလေးဖြစ်နေတယ်အဲဒါမျိုးစီလို့ဆိုရှင်တော့ဒါအစိပ်ပြင်းတဲ့မွေဖြစ်ဖို့များတယ်အဲ့လိုမဟုတ်ဘဲသူ့မျက်လုံးလေးကိုကြည့်တဲ့ခါကျတော့ wide wide လေးရှိတယ်ပေါ့ဒါဆိုလို့ရှင်တော့အစိပ်မရှိတဲ့မွေဖြစ်ဖို့များတယ်ပေါ့ပြန်နောက်တစ်ခါကြောက်ပါလဲဆိုတော့ကျွန်တော်ဒီမွေရဲ့ပါဇက်ကိုကြည့်ရပါတော့နော်ပါဇက်ဟားလိုက်တဲ့ခါကျတော့ဒီမွေရဲ့ပါဇက်မှာဆိုရှင် farm ဆိုတဲ့ဒီကျွန်တော်တို့ဒီအဆွဲရပေါ့အဆွဲကိုကြည့်တယ်အဲ့အဆွဲအောက်မှာဆိုလို့ရှင်အစိတ်ထုတ်တဲ့ canal ဆိုတာရှိသေးတယ်ဒါတွေရှိတယ်ဆိုလို့ရှင်တော့ဒါဆိုလို့ရှင်အစိတ်ပြင်းတဲ့မွေဖြစ်ဖို့များတယ်အဲ့လိုမဟုတ်ဘဲတချို့မွေတွေကြောက်တာလေဆိုတော့သွားလေးပဲရှိရတီတ်သွားလေးရှိအဲ့သွားပြီးနားမှာပါ family တူတူလေးရှိတယ်ပေါ့တေးသေးလေးရှိတယ်အဲ့ဒါပြောဆိုရှင်ဒါဆိုလို့ရှင်တော့အစိတ်မရှိအမွေဖြစ်ဖို့များတာပေါ့ပြီးရင်နောက်တစ်ခါကြောက်ကျွန်တော်ဘာကြည့်လို့ရလဲဆိုမွေရဲ့အမိကိုကြည့်လို့ရတာအမိကကြတော့အဲဒီအမိမှာရှိတယ်ကျွန်တော် scale လေးပေါ့ဒီအခြေခွန်လေးအခြေခွန်လေးတွေဆိုရှင်တန်းတန်းရှိတယ်ဆိုလို့ရှင်ဒါဆိုလို့ရှင်ဒါအစိတ်ပြင်းတဲ့မွေဖြစ်ဖို့များတယ်အဲ့လိုမဟုတ်ဘဲနဲ့နှစ်တန်းရှိတယ်ဆိုလို့ရှင်တော့ဒါအစိတ်မရှိတဲ့မွေဖြစ်ဖို့များတယ်ပေါ့ပြီးရင်နောက်တစ်ခါမွေရဲ့ကြိုက်တဲ့လေးအထားလေးလည်းကြည့်လို့ရတယ်ပေါ့နော်ဟုတ်ကဲ့ဒီမနက်ကရင်တော်တော်များများတော့အစိတ်ပြင်းတဲ့မွေမဖြစ်ဘူးပေါ့နော်အဲ့လိုပုံပဲနဲ့ညဘက်ကြိုက်တယ်ဆိုလို့ရှင်တော့ဒါအစိတ်ပြင်းတဲ့မွေဖြစ်ဖို့များတယ်ပေါ့ဒါမျိုးလေးတွေရှိတယ်ပြီးတော့နောက်တစ်ခါဒဏ်ရာကြီးလို့ရတယ်ပေါ့ဒဏ်ရာမှာဆိုလို့ရှင်ဒီအဆွဲရာကြီးအရင်ကြီးကြီးနှစ်ပေါက်မြင်တယ်ဆိုလို့ရှင်ဒါဆိုလို့ရှင်လည်းအစိတ်ပြင်းတဲ့မွေဖြစ်ဖို့များတယ်ဒီလိုကြီးကျွန်တော်ခွဲခြားလို့ရပါတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဒီအခေါ်ရရတော့သူတို့ပိုးထီတယ်လို့နေနေမှာပြောကြရပေါ့နော်ဆိုတော့ပိုးထီတယ်ဆိုတာမျိုးဖြစ်ပြီးသွားပြီဆိုလို့ရှိရင်ပထမဦးဆုံးလောရမယ်ရှေးဥတုနာပြုစုနေအမှန်ကိုလည်းဆရာပြပြပေးပါအောင်ဆရာဟုတ်ကဲ့အဲ့လိုအဲမွေကြိုက်ခံရတယ်သူမွေပိုးထီတယ်ပေါ့နော်ပိုးထီတဲ့အခါကျတော့အဓိကပထမဆုံးရှေးဥတုနာပြုစုနေရပထမတော့မကြိုက်တဲ့မွေကိုအရင်လိုက်ပြောလိုက်တာပေါ့နော်သူတို့တချို့တွေကအစိတ်ရှိတဲ့မွေပဲဒါမှမဟုတ်ဆိုတော့အစိတ်ကိုမှုတ်ထုတ်တဲ့မွေတွေရှိတယ်ဒီလိုမွေဆိုလို့ရှိရင်တော့ဒီလိုမှုတ်ထုတ်ခံလိုက်ရတယ်မျက်လုံးတွေပါတယ်ဝင်သွားတယ်ခိုးလို့ပါအဲ့လိုမျိုးမဟုတ်တဲ့ဟာမျိုးတော့เนาะအဲ့ဒါမျိုးဆိုလို့ရှိရင်တော့ကျွန်တော်ကဘာလို့လဲဆိုတော့ရေတန်းတန်းနဲ့ရေမြမ်းများနဲ့မျက်လုံးကိုဆေးကြောအောင်มาဖြစ်တယ်ပေါ့เนาะအဲ့ပြီးတော့မှမွေကြိုက်ခံရပြီဆိုလို့ရှိရင်တော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံးရှေးဥတုနာပြုစုနေရတော့အတန့်စင်တဲ့အဝတ်ပေါ့တန့်စင်တဲ့အဝတ်နဲ့ဖောက်ဖွာလေးတော့အောင်မယ်တော့ဖိပြီးတော့မတော့အောင်ပေါ့เนาะအဲ့ဒါလေးကိုထန်ရအောင်အဝတ်နဲ့တုတ်လိုက်တယ်တုတ်ပြီးတဲ့အခါကျမှသုံးနှမလောက်ရှိတယ်အပတိလေးတော့မဟုတ်ရင်တန့်စင်တဲ့အဝတ်ပေါ့အဲ့အဝတ်ခေါင်လေးကိုထူထူလေးကိုအနာပေါ်မှာတင်ရမယ်တင်ပြီးတဲ့ခါကျမှသာတန့်စင်တဲ့ပတ်တီးတော့မဟုတ်ရင်အဝတ်စပေါ့အဲ့အဝတ်စနဲ့စီးမယ်စီးတဲ့ခါမှလည်းဟိုပြောရရင်
ตาอีพีบีที่ซีจำลูตัวเปลือยเลยส่วนเมียเมียเอาสิ่งยาบีวะเนาะอารมณ์เลยซีเมียซีบีเอขาจะมวยใกล้แข่งเนี่ยแทนยาเนี่ยบีวะที่เช่าเราดีเล็ดดีบ่อะไรเล่าช้าเลยขาจะมวยซีเปียนาลอยเลยอารมณ์เมียพี่เอาเนาะจันโอรัวเปลือยเล่าลอยเลยส่วนที่ตาช่างตัวมวยเองดีดูว่าแชมป์ยาดีว่าแชมป์ยาดีวิโอแข่งแข่งบีเอขาจะมาจัดซีซีดีดูวะเนาะพี่ยานี่บีวะซีเลยหามีอารมณ์เมียซีบีดูดี นี่สัญญาจะมาอีกทางนั้นทำไมวะเนาะจันโอซีบีกันเดียวอเมียนซงผู้สอนมาบ่อะลูกผู้สอนนี่เองด้วยมาเลยหรือน้าอเมียนจีเนียไปหมดเนาะจีจะขาดอันตัวอัตชูจันนี่เลยจันนี่เราสรุปเช่นจันโอพาลูกเต้นเลยส่วนที่เบสซองนี่ท่าไหมเบสซองนี่ท่าเรามาสับเบียอัตชูจันเดชูโรเต็มกามูอะลูกมีอพยพเนาะจันโอเราไม่ดูมาฟันเดเนชั่นโอคาร์บอปัสสัตย์เทียบีโรดีเลบีเดียหามีวะเนาะอะไรมีเลบีโรอเมียนซงนี่จะมาอีกทางนั้นทำไมสิ่งสิ่งกันเดียวยาวโลจันโอขอลามาพิบ
าอยู่ซะมาเดี๋ยวแม่ๆลงไปจ้าอยู่เลยเสียอะโหปูเนี่ยโตราแล้วบารู้ป่ะเนาะสอดีโลမျိုးมวยไก่ขันไปได้แล้วผิดตัดได้อยู่ซะมาเดี๋ยวเลยเสียนี่ไปเปียไปโอเคเออมวยไก่ขันไปแล้วผิดตัดได้อยู่ซะมาริมาဆိုလို့ရှင်เนาะปฐมဆုံးมวยไก่ขันได้ดันยาป่ะเนาะดันยามวยไก่ไล่ได้ไอ้คาจอไอ้เนี่ยมาอะตาเนี่ยแน่ๆนี่ဘယ်လိုပြောမလဲဒီအဆွဲရာနဲ့အတူတူဘေးကနေနည်းနည်းလေးပုံးပယ်သွားတဲ့ဖောင်းတဲ့ဟာလေးရှိတယ်အဲ့ခါကျတော့တချို့ကအဲ့ဓာတွေကိုတက်တောင်းဆိုပြီးပါလို့လဲဆိုတော့ဓာတ်နဲ့လီးတဲ့ဟာလေးရှိတယ်ဓာတ်နဲ့လီးတဲ့ခါကျတော့ပို့ပြီးတော့အစိပ်ပြန်လွှဲတာပေါ့လीအဲ့ဓာမျိုးတွေရှိတယ်တချို့ကျတော့ပါလို့လဲဆိုတော့အဲ့နေရာကိုအဲပိုးတည်အောင်ပေါ့အဲပိုးတည်အောင်ဆိုပြီးတော့မိစားနဲ့တို့တဲ့ဟာလေးလည်းရှိတယ်ဓာတ်တွေကလည်းမလုတ်တဲ့အယူအဆအမှားတွေပေါ့ပြီးတော့တချို့ကျတော့ပါလို့လဲဆိုတော့ဘေးကနေဆုတ်ထိုးပြီးတော့ဓာတ်မွေးစိတ်ကိုမပြတ်အောင်လုတ်လိုက်တယ်ပေါ့နော်ဓာတ်မျိုးတွေကလည်းဟိုအယူအဆအမှားတွေပေါ့ဓာတ်မျိုးတွေမလုတ်တဲ့ဘူးပြီးတော့နောက်တစ်ခွက်ကျတော့ပါလို့ဆိုတော့မွေးကိုက်ခံတဲ့လူကိုလုတ်တဲ့ဟာတွေပေါ့နော်သူကဘာကြီးလုတ်ပြီးလဲဆိုတော့အဲမွေးကိုက်ခံတဲ့ခါကျတော့တအားနာတော့နာရင်မဟုတ်ပါလို့လဲဆိုတော့သူကကိုက်လိုက်တဲ့အချိန်မှာဆိုလို့ရှင်မျက်စိထဲမှာဒီအစိတ်ရှိရင်မွေးဆိုလို့ရှင်မိုးချိုးပစ်လိုက်တယ်လို့ပဲအဲ့လိုမျိုးလင်းကနေလက်ကနေဖြစ်သွားပြီးတော့အရန်နာသွားတဲ့ဟာမျိုးဖြစ်တယ်အဲ့ခါကျတော့အဲ့လိုမဖြစ်အောင်ဆိုလို့ရှင်ကဲတကယ်ချင်းမင်းအတွက်ကတော့အကောင်းဆုံးတော့ရလီတိုက်လိုက်ရင်တော့မင်းအေးအေးဆေးသွားတဲ့ခါမှာမနာတော့ဘူးဘာညာဆိုပြီးတော့ဒါမျိုးတွေလုတ်တဲ့ယူဆမှားရှိရဲအဲ့ဒါဆိုလို့ရှင်အရက်တော့တဲ့အတွက်သိချောပို့ပြီးတော့ကျဲတယ်ကျဲပြီးတဲ့ခါကျတော့အစိတ်ကပို့ပြီးတော့ပြန်လွှဲတာပေါ့နော်အဲဒါကြောင့်မလို့ဒါမျိုးတွေလည်းမလုတ်သိအောင်တချို့ကျောက်လည်းအဆက်စားရင်ဝေစိတ်ပြေတယ်ဆိုပြီးအဆက်တီကျွေးတယ်လို့ရှိတယ်ဒါမျိုးလည်းမလုတ်သိအောင်ပေါ့နော်ပြီးရင်တချို့ကျောက်ကဘာလဲဆိုတော့အဲ့ကြိုက်တဲ့မွေကိုတတ်လိုက်တယ်ပြီးတော့အမွှေးရုပ်ဖြတ်တယ်အမွှေးရုပ်ဖြတ်ပြီးတော့အမွှေးကိုမျိုးလိုက်အဲ့ဒါဆိုလို့ရှိရင်သူကဒီမွေစိတ်ပြေတယ်ပေါ့ဒါမျိုးတွေလည်းရှိတယ်အဲ့လိုမျိုးအယူအဆတွေပေါ့ဒါတွေကအယူအဆအမှားတွေပဲပေါ့နော်ပြီးတော့နောက်တစ်ခုအယူအဆကြပါလို့ဆိုတော့မိမိကိုယ်ကိုမွေစိတ်ပြီးတယ်လို့သူကထင်တာပေါ့ထင်တယ်ဆိုတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်သူကတချို့ကြတော့လေစိတ်မြင့်ချောင်းနေထိုးထားတာပေါ့စိတ်မြင့်ချောင်းနေထိုးထားရင်နေတက်ရေးတက်မှာထိုးထားတယ်အဲ့ဒါကြောင့်မလို့ဒါဆိုလို့ရှိရင်မွေစိတ်ပြီးတယ်ပေါ့အဲ့ဒါမျိုးဆိုလို့ရှိရင်လေအဲ့ဒါမျိုးမွေကိုတော့ပြီးတော့မစတင်ဘူးပေါ့လေတချို့ကြတော့အဲ့လိုမျိုးရှိတယ်တချို့ကြတော့ဘယ်လိုမွေစိတ်ပြီးတယ်ထင်တယ်ဆိုတော့ပထမမွေကြိုက်ခံလိုက်ရတဲ့အခါကျတော့သူကအဲ့မွေကြိုက်တဲ့ဟာသူကအစိတ်မရှိရင်မွေကကြိုက်သွားတာကြိုက်သွားတာကိုသူကမွေစိတ်ပြီးတယ်လို့ထင်သွားတယ်နောက်တစ်ခေါက်ကရင်လည်းငါမွေစိတ်ကိုဘာမှဖြစ်တော့ဘူးနောက်တစ်ခေါက်ကြည့်ရင်လည်းဘာမှမဖြစ်ဘူးဆိုတဲ့လူတွေလည်းရှိတယ်အဲအဲ့ဒါတွေတဲ့ဒါတွေကအယူဆအမှားတွေပေါ့ပြီးတော့နောက်တစ်ခေါက်ကျတော့ဘာဖြစ်လဲဆိုတော့မွေစိတ်ကြောင့်လို့ပေါ့နော်မွေကြိုက်ခံတယ်မွေစိတ်ကြောင့်လို့စီးမသွားတယ်လို့ရှိတယ်အဲ့စီးမသွားတဲ့ခါကျတော့သူကစီးသွားအောင်ဆိုပြီးအုံးရည်တွေတိုက်ရင်တော့အုံးစည်ရည်တိုက်ရင်တော့စီးသွားတယ်ပေါ့နော်အဲ့ဒါမျိုးနဲ့အုံးစည်ရည်တွေတိုက်တဲ့လူတွေရှိတယ်အဲ့ခါကျတော့ဘာဖြစ်လဲဆိုတော့သူကမွေစိတ်ကြောင့်လို့ပေါ့လို့ဆိုတော့ကြောက်ကကပြက်စီးတယ်ပြက်စီးပြီးတဲ့ခါကျတော့ပိုတက်ဆီယမ်ဓာတ်တွေအထွက်လာတယ်ထွက်လာတဲ့အပြင်ကျွန်တော်တို့ကအုံးစည်ကြီးတက်လိုက်တဲ့အခါကျတော့ပိုတက်ဆီယမ်နေထပ်ထည့်တဲ့အခါကျတော့နှလုံးနေရှက်ပြီးတော့ဗောနော်အဲ့လိုမျိုးတိတ်ဆုံးသွားရတယ်ဖြစ်နိုင်တယ်ဒီအယူဆများတွေကိုမလုပ်ဖို့တော့လိုအပ်တာဗောနော်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဘာဆိုဒါဒီအသက်နဲ့အရန်ကိုမှနေတဲ့အနေရေပေါ့နော်ဆရာပြပြသွားဆိုရင်ဟိုပိုးထီတယ်မွေးကြိုက်တယ်ဆိုတာမဖြစ်နိုင်ခြေရှိနေတာဆိုတော့ဒီအယူဆအမှားတွေကြောင့်မွေးစိတ်ကြောင့်မှမဟုတ်ဒီလိုမှားလို့အသက်အနေရှိသွားတယ်လည်းရှိတယ်ဆိုတော့လေဆရာအခုလိုမျိုးမွေးအနေနဲ့ပတ်သက်ပြီးတရားပြပြပေးရတယ်ကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ now အပိုင်းတစ်ပိုင်းကြာရင်လည်းဆရာဒီအကြောင်းနဲ့ပတ်သက်ပြီးတော့လေအသေးစိတ်လေးထပ်ဆွေးနွေးပေးပါအောင်နော်ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်အဲ့တော့အခုဆိုရင်တော့ဆရာဒေါက်တာတက်နေကိုဆွေးနွေးပေးသွားတာမွေးအနေရပေါ့နော်ဆိုတော့အခုကရာသီဥတုအခြေအနေအရာရောအပြောင်းလဲဒါမိုးတွေရေကြီးနေတဲ့အခါကျတော့ဒီကနေမွေးတွေကပါလာနိုင်တယ်ပေါ့ဆိုတော့လောင်းတို့ဒီဘယ်မှာပဲနေနေတိုက်တွေမှာပဲနေနေမွေးအနေဆိုတာလည်းရေကြီးနေတဲ့ကြုံလာနိုင်ပါတယ်ဒါကြောင့်ဒီလိုမျိုးဂယုဆိုင်ရမယ့်အချက်တွေကိုဆရာဆွေးနွေးပေးသွားတာပါရှင်အပြီးတော့လည်းပဲပရိသတ်တွေအတွက်ကိုနောက်အပိုင်းမှာဆိုရင်တော့ဒီမွေအနေနဲ့ပတ်သက်လို့ဂရုစိုက်ရမယ့်အပိုင်းကိုလည်းဆွေးနွေးပေးသွားဖို့ရှိပါတယ်ဒီနေ့တော့ဒီလောက်နဲ့ပဲနှုတ်ဆက်ချင်ပါရှင်နောက်နေ့ဒီမှာလည်းမတူညီတဲ့ကျမ်းစာအကြောင်းအရာတွေကိုဆွေးနွေးသွားအောင်မှာဖြစ်ပါတယ်ပရိသတ်တွေအားလုံးပဲကျမ်းစာရေးကြည့်စိုက်ပါရှင် Bye အခုပြသသွားတဲ့ Healthfix အစီအစဉ်ကိုပြန်လည်ကြည့်ရှုမယ်ဆိုရင်တော့ Pyeongplay application မှာကြည့်ရှုလို့ရတဲ့အပြင် Pyeongplay YouTube မှာလည်းကြည့်လို့ရတဲ့အကြောင်းသတင်းကောင်းပါချင်ပါတယ်ပရိသတ်တွေအတွက်ကျန်းမာရေးပိုင်းဆိုင်ရာအကြောင်းအရာတွေကိုအမြဲတမ်းတင်ဆက်ပေးသွားမယ် Healthfix အစီအစဉ်